ရန်ကုန်ကနေမန္တလေးကိုကားစီးမယ်ဆိုရင်ကားလက်မှတ်ကတောင်းခဲ့တော့ကြာတယ်ဒါပေမဲ့ဘယ်ရက်ကနေလာလာကိုကြီးရင်ဝင်နေဆို1500ပဲကြာမာကြီးကလည်းဗျာမိုးလည်းမရောဘဲနဲ့ဒီထီးကဆောင်းလာတယ်ကိုကြီးရောကြာလိုက်ငါဘယ်နောက်တော့ခေါ်ရမလဲကျွန်တော်ရင်ဝင်ထဲမှာလာခိုးလို့ဆောက်ကြီးမပါတော့ဘွာဟာဘယ်လောက်ဆောက်ဆင်းရှိနေဗျာအဲ့တထဲဆိုတဲ့ကောင်းနေတယ်လေသေးမြေပြောရတယ်မီးတချို့ရတယ်မင်းပြောတော့ငါသားနဲ့အတူထောင်ကထွက်လာတာဆိုထောင်ကထွက်လာတော့ဟုတ်တယ်လေဒါပေမဲ့ကျုပ်ကလူမိုင်းမဟုတ်ဘူးတခိုးအကုတ်ကျုံးကြည့်မလားဟာကျုံးမှာပေါ့မှတ်ပုံတင်ပါလားမရင်လိုက်လားညီမပြောမန္တလေးကျုံးအောင်ပြောတာအယုတ်ဒီမှာမန္တလေးကျုံးအောင်ပြောတာကြည့်နေဦးအမေကပြောတယ်ဒီလောက်ဆိုးသွားနေရတဲ့ငါကလေးမှဟုတ်ရဲ့လားတဲ့ဘယ်ရမလဲပြန်ပြောလိုက်တာပေါ့အမေကလေးမဟုတ်ပါဘူးလို့ကိုကိုကလေးပါလို့